ရန်ကုန်မြို့မှာအဖြစ်ကူညီဖို့ KFP နယ်ကကျန်းမာရေးဝန်ထမ်း20နှစ်တယောက်ကိုတတိယအကြိမ်ဆေးလွှတ်လိုက်ပါတယ်ဒီသတင်းကိုတင်းစော်ကတင်ဆက်ပေးမှာပါတရားပြည်နယ်ကကျန်းမာရေးဝန်ထမ်း20တယောက်ကိုဒီကနေ့အောက်တိုဘာလ16ရက်နေ့မှာဆေးလွှတ်လိုက်တာပါလိုက်ကပြည်သူစေယုံကြီးပြည်နယ်ပြည်သူကျန်းမာရေးနဲ့ကုသရေးဦးစီးဌာနသူနာပြုဆရာမကြီးနော်ဝေနေထူးဦးဆောင်တဲ့သူနာပြု20ဦးဟာရန်ကုန်မြို့တကုံစေခန်းကကိုဗစ်ရောဂါကုသရေးစေယုံနဲ့ရန်ကုန်ပြည်သူစေယုံကြီးမှာတာဝန်ထမ်းဆောင်ကြရမှာဖြစ်တယ်လို့ပြည်နယ်ကုသရေးနဲ့ပြည်သူကျန်းမာရေးဦးစီးဌာနမှဒေါက်တာထေလွင်ကပြောပါတယ်ဟိုဖားဆောင်မြို့နဲ့စေယုံက ICU ပေါ့ကျွန်တော်အရေးပေါ်ကျန်းမာခံမှာဟိုတာရောက်တာဝန်ထမ်းဆောင်ကိုသူနာပြုတူပါပါတယ်သူကတော့အရေးပေါ်ကျန်းမာဆောင်မှာသူတင်နန်းတက်ထားတဲ့သူဖြစ်တဲ့အတွက်ကြောင့်မလို့ဘာလို့ရန်ကုန်စေယုံကြီး ICU မှာတာရောက်တာဝန်ထမ်းဆောင်မှာဖြစ်ပါတယ်စုစုပေါင်းကိုဗစ်ယောဂါတဲ့တွေတော့တော်ရောက်တောင်းထမ်းဆောင်မှာ20တဦးဖြစ်ပါတယ်။သူနာပြုတွေမှာလိုက်ကောပြည်သူစေယုံက14ဦးနဲ့ကျန်းနေမြို့နယ်က6ဦးစုစုပေါင်းအယောက်20ကတော့တကုံစေကန်းကကွာရန်တင်းစင်တာကိုသွားရမှာဖြစ်ပြီးကျန်းနေတယောက်ကတော့ရန်ကုန်စေယုံကြီးအရေးပေါ်ကျန်းမာဆောင်မှာတာဝန်ထမ်းဆောင်ရမှာပါ။ရန်ကုန်ဘောင်းတော့ကျွန်တော်တို့ကဒီခြားကြီးနဲ့မခုနေနိုင်ခြင်းနဲ့တော့ဘောင်းတော့ဒီကိုရဲ့ဒီတော်စုစိတ်ကလေးရှိပေါ့နော်ဒီအုတ်ချတဲ့တဝင်းလေးကိုဖြစ်အောင်နော်ဒီမှာအများကြီးလူကြီးနေတာလည်းပြောရတော့လည်းအုတ်ချတဲ့တဝင်းလေးနဲ့ကျွန်တော်တို့ဝိုင်းဝန်းစာရောက်ပြီးတော့အဲ့လိုမျိုးပေါ့နော်ကျွန်တော်တို့အဲ့လိုစိတ်ဓာတ်လေးဖြစ်ကြပါလေကရားပြည်နယ်အနေနဲ့ရန်ကုန်ကိုကူညီဖို့ကျမရေဝန်ထမ်း3တုပ်ဆေလွတ်ခဲ့တာဖြစ်ပြီးဆရာဝန်သူနာပြုနဲ့ကျမရေဝန်ထမ်းစုစုပေါင်း68ယောက်ဆေလွတ်ထားတာဖြစ်ပါတယ်ပထမအကြိမ်ပို့ထားတဲ့ကျမရေဝန်ထမ်းအယောက်20ကိုပြန်ခေါ်လာမှာဖြစ်ပြီးနပ်ပတ်ကွာနင်းထားကတခွဲစစ်စစ်မှု2ကြိမ်မှာရောဂါပိုးမရှိမှလုပ်ငန်းဝင်ပြန်ဝင်စီမဲလို့လည်းသိရပါဗျ။ကျွန်မကတော့တင်းတင်းစောပါ။